ဘာပန်းလေးလှူအောင်မလဲဆိုတော့မိခွန်းအတွက်ဆိုရင်ကျမတို့ဟောကံကိုလာစရာမလိုတော့ပါဘူးရှင်ဒီ video file လေး၈ခုရှိနေဘဝတသက်စာလှူမဲ့ပန်းလေးကိုကိုယ်တိုင်ရွေးလို့ရပါပြီခုနကသားသမီးပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့လှူမဲ့ပန်းလေးရွေးရအောင်ဆိုတော့အစီအစဉ်လေးတစ်ခုအဖြစ်နဲ့ကျမတို့မနှောမြ Digital TV ရုပ်သံကဏ္ဍနေပြီးတော့ကျမတို့ဒါလေးတင်ဆက်လျက်ရှိပါတယ်ဒီတစ်ပတ်မှာလည်းကျမတို့မိမိတို့ရောက်ဆဲအသက်ကိုတည်ဗာနေသားသမီးတွေပါကျွင်းရင်ဆိုတာလေးကျမဆက်ပြီးတော့ပြောပါမယ်ရှင်အဲ့တော့ကျမတို့ဒီမြတ်စွာဘုရားရှင်ကိုရမျက်ကြီးရဲ့ကျေးဇူးတော်ကုန်တော်လေးကိုရှိစုပြီးတော့မြတ်စွာဘုရားရှင်ကိုရမျက်ကြီးရဲ့ကြောင်းဆောင်မှာပဲဖြစ်ဖြစ်တကိုးကြီးဖျားတွေကိုရောက်တဲ့အခါမှာပဲဖြစ်ဖြစ်ကျမတို့အခုရောက်နေတဲ့အသက်ပိုင်းခြားတဲ့ဒီနှစ်ကလေးမှာပေါ့နော်ဒီတစ်နှစ်စာအတွင်းမှာဘာပန်းလေးတွေလှူရမလဲကံကောင်းခြင်းနဲ့ကံကောင်းစေမဲ့ကံရဲ့အထောက်အပံ့ကောင်းလေးဖြစ်မဲ့ပန်းလေးတွေရွေးချယ်ပြီးတော့လှူဒန်းခြင်းနဲ့ဆိုရင်ဒီအစီအစဉ်လေးကခုနှစ်ရက်သားသမီးပရိသတ်တွေအားလုံးအတွက်များစွာအကျိုးထူးမယ်လို့ယုံကြည်ပါတယ်ရှင်အဲ့အတွက်ခွနဲ့သားသမီးပြိသက်တည်းကကိုယ့်ရဲ့အသက်တော်သိရမယ်။နောက်နေသားလေးသိရမယ်ပေါ့။အဲအဲ့နှစ်ခုသိရင်ကျမတို့ဂိမ်းလေးကတွက်လို့ရပြီရှင်။ပြိသက်တည်းကိုယ်တိုင်ကိုကြတွက်ရုံမှာပဲ။အိမ်မှာရှိတဲ့မိသားစုဝင်တွေလည်းတယောက်ချင်းကိုယ့်အကိုတွက်။တသက်စာလုံးအတွက်ဒီဗီဒီယိုဖိုင်၈ခုသည်ခွနဲ့သားသမီးအားလုံးအတွက်ဘဝတသက်စာတစ်နှစ်ချင်းစီအတွက်ပန်းနေဦး။တော်လို့ရအောင်ကျမဒီအစီအစဉ်လေးတင်ဆက်ထားခြင်းဖြစ်ပါတယ်။အဲ့တော့ကျမတို့ဘေးရင်ဟောကန်းကိုလာမဲ့ခွနဲ့သားသမီးပြိသက်တည်းကဘာပန်းလေးလှူအောင်မလဲဆိုတော့မိခွန်းအတွက်ဆိုရင်ကျမတို့ဟောကံကိုလာစရာမလိုတော့ပါဘူးရှင်ဒီဗီဒီယိုဖိုင်လေး၈ခုရှိနေရင်ပဲကိုဘဝတသက်စာလုံးအတွက်အသက်တွေပြောင်းရင်အကျွန်းလေးတွေပြောင်းသွားမယ်လှူအောင်မယ်ပန်းလေးတွေပြောင်းသွားမယ်ဒီဗီဒီယိုဖိုင်လေး၈ခုရှိနေရင်ဘဝတသက်စာလှူမယ်ပန်းလေးကိုကိုယ်တိုင်ရွေးလို့ရပါပြီအဲအဲ့တော့အခုဒီတစ်ပတ်မှာမိမိရဲ့ရောက်စဲအသက်ကိုတည်ပါမယ်ရှင်းနဲ့စားပါမယ်ရှင်းထုံစံအတိုင်းပဲရောက်စဲအသက်ကိုတည်မယ်ရှင်းနဲ့စားမယ်6ကျွင်းနဲ့တနင်္ဂနွေသားသမီးတွေဆိုရင်ဒီကိန်းလေးပါရှင်5ကျွင်းနဲ့တနင်္နာသားသမီးတွေဆိုရင်လည်းအခုကျွန်မပြောပြမယ်ပန်းလေးတွေလှူပါမယ်ရှင်အင်္ဂါသားသမီးတွေ4ကျွင်းရင်လည်းဒီကိန်းခန်းလေးထဲမှာပဲရှိနေပါမယ်ဗုဒ္ဓဖူးသားသမီးတွေ3ကျွင်းရင်လည်းဒီကိန်းခန်းလေးထဲမှာပဲရှိနေမယ်ရှင်ကြာသာပရိသားသမီးတွေ2ကျွင်းရင်လည်းဒီပန်းအလှူလေးလှူပါမယ်တောက်ကြာသားသမီးများ9ကျွင်းရင်တော့ဒီကိန်းခန်းထဲမှာဒီပန်းရရအလှပါရှင်စနေသားသမီးများနှစ်ကျွင်းရင်ဒီကိန်းခန်းမှာပဲအဲ့တော့ဒီကိန်းခန်းထဲမှာဘာပန်းတွေလှူအောင်မလဲဆိုတော့လှူအောင်မဲ့ပန်းလေးတွေကတနင်္ဂနွေနံပန်းအင်္ဂါနံပန်းတနင်္ဂနွေနံအောက်အေရောနဲ့စတဲ့ပန်းအင်္ဂါနံစစစစညအင်္ဂါနံနဲ့စတဲ့ပန်းအဲ့တနင်္ဂနွေနံနဲ့အင်္ဂါနံအဲ့ဒီပန်းနှစ်မျိုးကိုဖျားရှင်စီမှာပေါင်းပြီးတော့လှူရမ်းမယ်ဆိုရင်ဒီအသက်ပိုင်းခြားဒီကိန်းခန့်မှာကောင်းကျိုးချမ်းသာတွေရရှိစေမယ်ရတရာကုသိုလ်ပန်းလှူလေးဖြစ်ပါမယ်အဲ့တော့တနင်္ဂနွေနေ့နဲ့အင်္ဂါနံကိုပေါင်းလှူဆိုတော့ဥမာဆိုတော့ကျမတို့ကညာမွေးပန်းရာသီတိုင်းတော့မရှိဘူးနေရာတိုင်းတော့မရှိဘူးဒါပေမဲ့ရှိတဲ့နေရာကြီးလည်းရှိတယ်ပေါ့နော်ရှိတဲ့ပရိသတ်တွေလှူလို့ရအောင်ကျမအထက်ပြောပေးတာရှင်ညာမွေးပန်းဆိုရင်ကျမတို့ကဒါအင်္ဂါနံပန်းပေါ့နော်အင်္ဂါနံပန်းလေးဖြစ်မယ်နောက်တစ်ခါစပယ်ပန်းဆိုရင်လည်းအင်္ဂါနံပန်းလေးဖြစ်မယ်အဲ့တော့ကျမတို့ကဒီကိန်းခန်းလေးမှာဇော်စိမ့်ပန်းဆိုရင်အင်္ဂါနံအင်ချင်းပန်းဆိုရင်တနင်္ဂနွေနံအုံးပန်းဆိုရင်တနင်္ဂနွေနံအုံးညွတ်ဆိုရင်တနင်္ဂနွေနံပေါ့နော်အဲ့တော့အဲ့ဒီတနင်္ဂနွေနံနဲ့အင်္ဂါနံပန်းလေးတွေကိုတွက်ဖက်ပြီးတော့လှူဒန်းခြင်းအပြင်ဒီအသက်အပိုင်းခြားမှာရောက်ရှိနေတဲ့အခုကျမပြောပြတဲ့အကျွင်းသမားတွေအတွက်ပန်းမြက်မာလာရရရာကုသိုလ်တော်အလှလေးဖြစ်နေမယ်ကောင်းကျိုးချမ်းသာတွေရရှိစေမယ်ပန်းအလှတော်လေးဖြစ်နေမယ်ပေါ့အဲ့တော့ကျမနမူနာပြကျင်တာလေးကကျမတို့အုံးညွတ်ရတယ်အုံးညွတ်လည်းရတယ်အုံးပန်းကတော့နေရာတိုင်းမရဘူးရတဲ့အချိန်မှာလှူကျင်တဲ့ပြိသက်တွေအတွက်ဒါကျမတို့ကပြပေးတာအုံးပန်းဆိုတာလေးမှာကျမတို့စပယ်ပန်းလေးပြင်ပြီးတော့လှူမယ်ဆိုရင်လည်းဒီကိန်းခန့်မှာခொနဲ့သားသမီးပြိသက်တွေအတွက်ရတရာကုသိုလ်ပန်းလေးဖြစ်နေပါမယ်ရှင်အဲ့တော့ဒီမှာကျမတို့ပြင်ဆင်ထားတာလေးကဒီလိုလေးပေါ့ဒါလေးကကျမတို့ကအုံးပန်းလေးတချို့လဲဈေးထဲမှာရှိပါတယ်အုံးပန်းလေးနော်ကိုယ်အင်ရပဲအုံးမင်ရတက်ခုခုဈေးရပဲဝယ်ဝယ်ပေါ့ဒါအုံးပန်းလေးနောက်ဒါလေးကစပယ်ပေါ့နော်စပယ်ပန်းလေးအုံးပန်းလေးနဲ့စပယ်ပန်းလေးနဲ့ဒီလိုလေးပေါင်းပြီးတော့ဒီကိန်းခန်းမှာရောက်နေတဲ့ပရိသတ်တွေဖះရှင်ကိုရမြကြီးရဲ့လက်ဝတ်ထံမှာဒီပန်းလေးစက္ကန့်လှူရမ်းမယ်ဆိုရင်လေအခုရောက်နေတဲ့အသက်အပိုင်းခြားမှာကိုယ့်ရဲ့အိမ်နောင်ရေးစီးပွားရေးလူမှုရေးကျန်းမာရေးကိစ္စအားလုံးအတွက်ကိုရရာကုသိုလ်အ
ထောက်ပံ့ကောင်းလေးဖြစ်နေပါမယ်ရှင်။နောက်တစ်ခုကကျမတို့အင်ဂျင်ပန်။အင်ဂျင်ပန်ကလည်းနေရာတိုင်းမှာမရဘူး။သို့တော်လည်းပဲတစ်ခါတလေကြရင်တော့ဖျားတွေမှာလည်းရှိတတ်တယ်ပေါ့နော်။အဲ့တော့အလင်းတင်လို့ရလာတဲ့ပရိသတ်တွေလှူခြင်းဒီကိန်းခန့်မှာအင်ဂျင်ပန်နဲ့စော်စိမ်းပန်ဆိုတာကလည်းတွဲဖက်ပြီးတော့လှူရမယ်ရတဲ့ပန်းမှာပဲရှင်။အဲကျမတို့ကဒါလေးကအင်ဂျင်ပန်းအင်ဂျင်ပန်းစော်စိမ်းဒါအင်ဂျင်စော်စိမ်းဒါဒီကိန်းခန်းသမားတွေအတွက်လှူလို့ရအောင်ပါအဲ့တော့အင်ဂျင်ပန်းမရတဲ့ပြိသက်တွေဒီတနင်းနွေနံပန်းတွေအစားထိုးပြီးလှူလို့ရတယ်စော်စိမ်းနဲ့အုံညွတ်နဲ့တွဲပြီးလှူလို့ရမယ်စော်စိမ်းနဲ့အုံညွတ်နဲ့တွဲပြီးလှူလို့ရမယ်စော်စိမ်းနဲ့အုံပန်းနဲ့တွဲပြီးတော့လည်းလှူလို့ရမယ်လှူအောင်မယ်နေနံကအင်္ဂါနေနံပန်းရဲ့တနင်းနွေနေနံပန်းရဲ့နှစ်မျိုးပေါင်းလှူရင်ရပါပြီရှင်နောက်တစ်ခုကဒါလေးကတော့ကျမတို့စော်စိမ်းပန်းနဲ့အုံညွန့်နဲ့ပေါင်းပြီးတော့ဒါလေးပြင်ဆင်ပြထားတာလေးပါစော်စိမ်းနဲ့အုံညွန့်နဲ့ပေါင်းပြီးတော့လှူမယ်ဆိုရင်လေဒီကိန်းခန့်မှာလှူလို့ရပါတယ်အဲ့တော့ဒီကိန်းခန့်မှာရောက်ရှိနေတဲ့ခုနှစ်သားသမီးပြိသက်တွေဒီဆဆောကပြောခဲ့တယ်လို့ပဲတနင်းနေ့နံပန်းနေအင်္ဂါနံပန်းနေအဲ့ပန်းနှစ်မျိုးကိုပေါင်းဆက်လှူဒန်းခြင်းအပြင်ဒီကိန်းခန့်မှာဒီရရကုတူပန်းလေးရကိုယ့်ရဲ့အိမ်ောင်ရေးစီးပွားရေးလူမျိုးရဲ့ကျန်းမာရေးပညာရေးကိစ္စအားလုံးအတွက်ကိုကောင်းစွာသောကုသိုလ်အထောက်ပံ့လေးဖြစ်နေပါလိမ့်မယ်ရှင်။အဲ့တော့တရားစိတ်ဦးစီးပြီးတော့လှူတဲ့ပန်းကုသိုလ်တွေမှာကျမတို့ကလောကီပညာလေးဖြစ်ဆွတ်တဲ့သဘောပါ။အဲ့တော့ပန်းလှူခြင်းရဲ့ကုသိုလ်ကတော့အားလုံးပန်းလှူတဲ့အလှူရှင်အားလုံးရဖြစ်တာဖြစ်ပါလိမ့်မယ်။ကျမတို့ကဘေဒင်ဂမ်ဘီယာလမ်းကြောင်းပေါ်ကနေပြီးတော့ဒါလေးကခုနှစ်သားသမီးအတွက်ကိုကိန်းခန်းလေးတွေနဲ့တွတ်ချက်ပြီးတော့ရတရာကုသိုလ်ပန်းအလှူဖြစ်နေဒါလေးဖြစ်ဆွတ်တာပါရှင်နောက်ထပ်အကျွင်းလေးအတွက်လည်းနောက်ထပ်ဘာပန်းလေးတွေလှူအောင်မလဲဆိုတာကိုဆက်လက်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်